အားလုံးပဲမင်္ဂလာပါ Adobe Village page မှာကြိုဆိုပါရစေကျွန်တော်နာမည်ကတော့ရဲသူအောင်ပါဒီနေ့ကျွန်တော်ဗာသင်ပေးတော့မှာလဲဆိုတော့ကျွန်တော်ခုရောက်နေတဲ့ screen တိုင်းပဲပေါ့နော်ဒါကျွန်တော် mobile Lightroom application တွေကိုရောက်နေခြင်းဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ mobile Lightroom application နဲ့မှာကျွန်တော်ဒီနေ့ဗာသင်ပေးမှာလဲဆိုတော့ပုံတွေကိုဘယ်လိုစီစီထားမလဲပေါ့နော်ပြီးရင်ကျွန်တော်တို့ဒီလိုမျိုးကို input လုပ်ခဲ့တဲ့ပုံတွေကိုကျွန်တော်တို့ဒီပုံတွေများလာချိန်မှာရှားတဲ့ချိန်မှာဒါပြဿနာဖြစ်လာနိုင်တယ်ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီဘယ်လိုမျိုး organize manage လုပ်မလဲဒါကျွန်တော်တို့ organization နဲ့အတူတူပါပဲဟုတ်ပြီအဲ့တော့ဒီနေရာမှာကျွန်တော်တခုပြောချင်တာဒီပေါ့နော်ကျွန်တော်တို့ပုံတွေကို organization management လုပ်တဲ့အရာတွေဒါအရေးကြီးပါတယ်ကိုဒီ photographer တယောက်ဆိုလို့ရှိရင်ကျွန်တော်ပုံ10ပုံ20နဲ့ကျွန်တော်တို့ application ဒါမှမဟုတ်ကျွန်တော် software တစ်ခုမှာပြီးသွားမှာရက်တန့်သွားမှာမဟုတ်ပါဘူးကျွန်တော်တို့ရဲ့ပုံတွေဒီကျွန်တော်ဓာတ်ပုံရိုက်တဲ့တက်တန်းပေါ့နော်ကြာလာတာနဲ့အများကျွန်တော်တို့အသုံးပြုတဲ့ computer solution software ပေါ့နော် mobile ဆိုလို့ရှိရင်ကျွန်တော်အခုသုံးတဲ့ Lightroom application ဖြစ်နေမယ်ဒါ computer မှာဆိုလို့ရှိရင် Lightroom Adobe Lightroom software ပေါ့နော်ဒီလို application တွေ software တွေမှာဒါပုံတွေများလာနိုင်တယ်ဟုတ်ပြီနော်အဲ့လိုများလာခြင်းမှာထားလိုက်ပါတော့ကျွန်တော်ဒီ portrait ပုံရှာမှာလားဒါမှမဟုတ် pre wedding ပုံရှာမှာလားအမျိုးမျိုးကျွန်တော်တို့ဒါပုံတွေရောနေမယ်ဆိုလို့ရှိရင်ပြဿနာတက်လာနိုင်တယ်ဒီအတွက်ကြောင့်မို့လို့ကျွန်တော်တို့ကစပြီး input လုပ်တဲ့ကိုယ့်ရဲ့ပုံတွေကိုဘယ်နေရာမှာ folder တက်ထားမလဲဒီအတွက်ကြောင့်မို့လို့ကျွန်တော်တို့ကပုံတွေကိုစပြီးတော့ကိုယ့်ရဲ့ဖုန်းနဲ့ပဲဖြစ်ဖြစ်ဒါမှမဟုတ် computer အသုံးပြုရတဲ့ဆိုလို့ရှိရင် Lightroom software တွေမှာပဲဖြစ်ဖြစ် input စလုပ်ပြီးဆိုရဲဒါကိုဒီ portrait ကို folder တစ်ခုနဲ့တက်ထားမယ်ဒါကျွန်တော်နမူနာပြောပြပါဘောနော် organize နဲ့ပတ်သက်ပြီးတော့ဒါမှမဟုတ်ကျွန်တော် pre wedding ရိုက်ခဲ့တဲ့ပုံတွေလားဒါမှမဟုတ်ကိုယ့်ရဲ့ girlfriend ကိုရိုက်ခဲ့တဲ့ပုံတွေလားဒါမှမဟုတ်ကျွန်တော်တို့တငယ်ချင်းတွေကိုပဲရိုက်ပေးခဲ့တဲ့ဓာတ်ပုံတွေလားဒါမှမဟုတ်ကျွန်တော်တို့ street photography ကိုဘာသာကိုဝါနာပါလို့ပဲတယောက်တည်းလမ်းဘေးထွက်ပြီးတော့ပဲရိုက်တာလားဒီလိုမျိုးကျွန်တော်တို့ album လေးတွေ folder လေးနဲ့ဒါကျွန်တော်စီစီထားမှသာလင်ကျွန်တော်ပုံတွေများလာတဲ့အချိန်မှာပုံတွေကိုပြန်ရှာတဲ့အချိန် editing လုပ်ချင်တဲ့အချိန်တွေမှာအဆင်ပြေမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဥပမာပေးရမယ်ဆိုလို့ရှိရင်ဒါစာကြည့်တိုင်းမှာစာအုပ်တွေကို cartoon magazine journal ရုပ်ပြပါเนาะကျွန်တော်ဒါအမျိုးမျိုးခွဲထားလို့ပဲကိုကရုပ်ပြဝတ္ထုစာအုပ်နဲ့ဒီကျွန်တော်တို့ရွှေသွေး journal နဲ့တွားပြီးတော့ရောပြီးတော့ထားလိုက်တဲ့ချိန်မှာဒါစာအုပ်တွေကိုပြန်ရှာခြင်းတဲ့အချိန်မှာစာကြည့်တိုင်းဆိုလို့ရှိရင်ဒါအဆင်မပြေဘူးเนาะဒီအတွက်ကြောင့်မို့လို့ကျွန်တော်စာကြည့်တိုင်းလို့ပဲကိုယ့်ရဲ့ mobile Lightroom application ပဲဖြစ်ဖြစ်ကိုသုံးတဲ့ဒီ Lightroom software ပဲဖြစ်ဖြစ်ပုံတွေကိုကျွန်တော်တို့ဒီစီစီထားပေးတာကဒါ professional photographer တယောက်ပြီးသားစေပါတယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်စလိုက်အောင်ဒီမှာကျွန်တော်ခုမြင်နေရသည်အပေါ်မှာဆိုလို့ရှိရင် all photo ဆိုပြီးမြင်နေရတယ်ဒီမှာကျွန်တော်တို့အောက်မှာ album ဆိုပြီးရှိအောင်နော်ဒီမှာဆိုလို့ရှိရင် album နှစ်ခုရှိဟုတ်ပြီနော်ပထမဆုံးကျွန်တော်မြင်နေရတဲ့တစ်ခုက 4IG ဆိုတာဒါ Instagram မှာကျွန်တော်တင်နေတဲ့ album ပေါ့နော်ဒီတရားပုံတွေကိုကျွန်တော်ဒီတော်တော်များများ Instagram မှာတင်တယ်ပြီးနောက်တစ်ခုကကြောင့် my portfolio ကကြတော့ကျွန်တော်အကြိုက်ဆုံး album လေးပေါ့နော်ကျွန်တော်အကြိုက်ဆုံးပုံတွေရှိတဲ့ album လေးဟုတ်ပြီအဲ့တော့ album တွေကိုဘယ်လိုမျိုးကျွန်တော်တို့ကထပ်ပြီးတော့တိဆောက်လို့ရလဲဆိုလို့ရှိရင်ဒီဘက်ကျွန်တော်ညာဘက်မှာအပေါင်း icon တွေရှိရင်ဒီကောင်လေးကိုကျွန်တော်နှိပ်လိုက်လို့ရှိရင်အခုလိုမျိုး option နှစ်ခုချလာမယ် album ကို create လုပ်မှာလား folder ကို create လုပ်မှာလားဖန်တီးမှာလားကြိုက်တယ်လို့ကျွန်တော်တို့ဒါလာပြီးဖန်တီးလို့ရပါဟုတ်ပြီနော်ဒါကကျွန်တော် album ဖြစ်ဖြစ် folder ဖြစ်ဖြစ်အသစ်တစ်ခုတိဆောက်ခြင်းလို့ရှိရင်ဟုတ်ပြီသူ့ရဲ့ဘယ်ဘက်မှာဘာရှိလဲဆိုလို့ရှိရင်ကျွန်တော်တို့ကဒါ soft file လို့ခေါ်ရပါတော့ soft file ကကြတော့ကျွန်တော်တို့ဒီ fader လို့သဘောအမျိုးအစားပဲကျွန်တော်ဘယ်လိုမျိုးကျွန်တော်တို့ဒီ album တွေကိုကြည့်စေချင်တာလဲဒါမှမဟုတ်ကျွန်တော်တို့အပေါ်အောက်ပေါ့နော်ဘယ်လိုမျိုးကျွန်တော်ဖြစ်စေချင်တာလဲဒီမှာလာပြီးကျွန်တော်တို့အမျိုးမျိုးပြောင်းလို့ရတယ်ပထမဆုံးတစ်ခုကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင် import date နဲ့ကျွန်တော်တို့ကကြည့်မှာအဲ့တော့ကျွန်တော်တို့ဒီကြောင်းမြန်ပြတ်ကြည့်မယ်ဆိုလို့ရှိရင်ဒီညာဘက်မှာရှိတဲ့ညာလေးကိုကျွန်တော်တို့ကနှိပ်လို့ရတယ်ဟုတ်ပြီနော်ဒီကောင်ကကျွန်တော်တို့ဒီအရင်ဆုံး album တိဆောက်ခဲ့တဲ့အဟောင်းဆုံးအရာကကျွန်တော်တို့ဒီအပေါ်မှာအရင်ဆုံးပေါ်မယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ my portfolio က 4IG ဆိုတဲ့ album နောက်မှ create လုပ်ထားတဲ့အတွက်ကြောင့်မလို့သူဒီအောက်မှာပေါ်မှာပေါ့နော်ဟုတ်ပြီနော်ဒါကကျွန်တော်တို့ဒီကြောင်းမြန်ပြန်ကြည့်ဒါက import date ဒုတိယတစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော် title ကကြောင့်ကျွန်တော်ဒီဟိုစလုံးစောတဲ့အခရာစောတဲ့အရာကျွန်တော်ဒီအရင်ဆုံးမြင်နေရမှာနော် A ဒီအရင်ဆုံးမြင်ရမယ် B ဒီ A ရဲ့နောက်မှမြင်ရမယ်ဒါကကျွန်တော် title နောက်တစ်ခုကကျတော့ photo count ပေါ့နော်ဓာတ်ပုံရေးအတွက်ပေါ့နော်ဓာတ်ပုံရေးအတွက်နည်းတဲ့ဟာကိုကျွန်တော်ဒီအပေါ်မှာအရင်ဆုံးမြင်ရမယ်အဲ့တော့ဒီကောင်ကျွန်တော်ပြောင်းပြန်လည်မယ်ဆိုလို့ရှိရင်လည်းဓာတ်ပုံရေးအတွက်များတဲ့ for Instagram ဆိုတဲ့ album ကကျွန်တော်တို့ဒီအပေါ်မှာရေးဆုံးအခုလိုမြင်နေရမှာဖြစ်ပါတယ်ကိုဒီဘယ်လိုမျိုးကြည့်ချင်တာလဲဒါလူချင်းမျိုးတို့တကယ်ချင်းတို့ဒီလိုမျိုးကြိုက်တယ်လို့လာရွေးလို့ရတယ်နောက်တစ်ခုကကျွန်တော် locally store ပေါ့နော်ထဲထဲမှာပဲဒါတင်ထားတဲ့ပုံတွေကိုဒါကြည့်တဲ့အနေမှာကြည့်တဲ့အချိန်တွေမှာဒါသုံးတာဟ
ဟုတ်ပြီအဲ့တော့ကျွန်တော်အပေါ်ဆုံးမှာရှိရ all photo ဆိုရဲဒီ folder လေးတွေကိုကျွန်တော်ဒီဝင်လိုက်မယ်ဆိုလို့ရှိရင်ဘာတွေ့မလဲဆိုလို့ရှိရင်ကျွန်တော်အခုလိုပုံနေနဲ့တွေ့မှာပေါ့နော်အဲ့လိုပုံနေနဲ့တွေ့တဲ့အချိန်မှာကျွန်တော်ပြောချင်တာဒီအပေါ်ဘယ်ဘက်တောင်းမှာပေါ့နော်2020 ဇူလိုင်ဆိုပြီးတော့ဒါလူချင်းမင်းတွေ့နေရလိမ့်မယ်ဟုတ်ပြီနော်ဒီနားလေးမှာဟုတ်ပြီနော်ပြီးရင်ကျွန်တော်ညာဘက်အပေါ်မှာ3 photo ဆိုပြီးတော့တွေ့နေရအဲ့တော့ဒီ folder လေးထဲမှာဒီ2020 ဇူလိုင်ကနေပြီးတော့ input လုပ်ခဲ့တဲ့ဒီ folder ထဲမှာပုံ3ပုံရှိမယ်ဆိုတာပြောတာဟုတ်ပြီအဲ့တော့2020ဒီမှာဆိုလို့ချင်းဂျွန်ဟုတ်ပြီနော်ဒီမှာဂျွန်โอเคကျွန်တော် select လုပ်မိသွားတယ်2020ဂျွန်ပေါ့နော်2020ဂျွန်မှာတော့ input လုပ်ခဲ့တဲ့ပုံဒီမှာ36ပုံရှိရဆိုတော့ဒါကျွန်တော်တို့ဒီလိုမျိုးကြည့်နေအဲ့တော့ဒီကောင်ကိုကျွန်တော်တို့ကဘယ်လိုမျိုးကြည့်လို့ရလဲဆိုလို့ရှိရင်အပေါ်ညာဘက်အပေါ်တောင်းမှာရှိတဲ့အဆက်34ကိုကျွန်တော်ဝင်ပေးပြီးလို့ရှိရင်ဒီမှာကျွန်တော်ပထမဆုံးတွေ့ရမှာ grid segmentation ပေါ့နော်တကယ်လို့ကျွန်တော်တို့က grid နဲ့ကြည့်မယ်ဆိုလို့ရှိရင်ဒီကောင်လေးကိုကျွန်တော်ဖွင့်ပေးတာကိုက grid နဲ့မကြည့်ချင်ဘူးဆိုလို့ရှိရင်ပိတ်ပေးထားလိုက်ပေါ့ဟုတ်ပြီနော်ဒါပြဿနာမရှိဘူးနောက်တစ်ခုကကြတော့ကျွန်တော်တို့ဒီ segment by month ပေါ့နော်ကျွန်တော်တို့လားနဲ့ခွဲပြီးကြည့်မှာဟုတ်ပြီနော်အဲ့တော့ကိုကပုံတွေကိုဘယ်လိုမျိုးကျွန်တော်တို့ segmentation နဲ့ကြည့်ချင်တာနှစ်လားဒီမှာဆိုလို့ရှိရင်နောက်ကွယ်ရ background ကိုကြည့်ပေါ့နော်ပုံဒီ2020 2019ဆိုပြီးပြောင်းသွားနိုင်မယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့မှာ2018 2019ပေါ့နော်ကျွန်တော်တို့ရိုက်ခဲ့တဲ့ဒီကျွန်တော်ပုံကိုစပြီးတော့ capture ပေါ့နော်ဖုန်းနဲ့ပဲဖြစ်ဖြစ်ကင်မရာနဲ့ပဲဖြစ်ဖြစ်ကျွန်တော်တို့စပြီးတော့ပုံကိုစရိုက်ပြီးတော့ capture လုပ်လိုက်တဲ့ချိန်မှာ metadata ဆိုပြီးတော့ပုံထဲမှာပါလာတယ်ဒီကောင်ကပါလဲဆိုလို့ရှိရင်ကျွန်တော်ဥပမာဆိုလို့ရှိရင် ISO shutter speed aperture ပေါ့နော်ဒီကောင်လေးကျွန်တော်တို့ပါမယ် exposure triangle ပေါ့နော်ဒီကောင်လေးကျွန်တော်တို့ပါမယ်နောက်တစ်ခုကကြတော့ GPS နဲ့ line ဖွင့်ထားရင်ပါလာလိမ့်မယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ location တွေGPS ဆိုတာ location နဲ့အတူတူပါနောက်တစ်ခုကကြတော့ကျွန်တော်တို့ဒီ date ပေါ့နော်ပြင်ဘယ်ကင်မရာနဲ့ရိုက်တာလဲဖုန်းနဲ့လားဒါမှမဟုတ်ဘယ်ခီယာနဲ့ရိုက်တာလဲဒါကိုကျွန်တော်တို့ဒီ metadata လို့ခေါ်တယ်အဲ့တော့ဒီကောင်လေးဒီ info အနေနဲ့ကျွန်တော်ပြန်ကြည့်လို့ရတယ်ဒီလိုမျိုးကျွန်တော်တို့ပါလိုက်ချိန်မှာသူဒီ date တရားစာပါလိုက်အတွက်ကြောင့်မလို့ဒီ Lightroom mobile application ထဲမှာလည်းကျွန်တော်တို့ဒီမှာ segmentation ကြည့်ရချိန်မှာဒါကြောင့်မို့လို့နှစ်တွေလားတွေဒါ day တွေပေါ့နော်ကျွန်တော်တို့ဒီမှာအမျိုးမျိုးလာပြီးခွဲပြီးကြည့်လို့ရတယ်ကျွန်တော်ကတော့ဒီမှာ segmentation ကို by month နဲ့ပဲထားပါတော့အများကြီးပုံတွေကနှစ်လိုက်ကြည့်ပြီးတော့လိုအပ်ရင်တော့ထားလိုက်တယ်ပေါ့နော်ကျွန်တော်ဘုရားတော့အဲ့လောက်ကြီးမလိုအပ်ဘူးဒီအတွက်ကြောင့်မလို့ကျွန်တော်ဒီ month နဲ့ပဲထားလိုက်တယ်ဟုတ်ပြီအဲ့တော့ကျွန်တော်နောက်တစ်ခုကိုသွားမယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ soft file capture date ဆိုတာရှိတယ်ဒီကောင်းကြောင့်ကျွန်တော်တို့ဒီပုံစားရိုက်ခဲ့တဲ့နေ့လိုက်ကျွန်တော်ထားမှလားဒါမှမဟုတ်ကျွန်တော် input date ဆိုလို့ရှိရင်လည်းကျွန်တော်နောက်ကပုံနေပြီးပြောင်းသွားလိမ့်မယ်ဒါကျွန်တော်တို့ input date ဆိုတာကြတော့ mobile Lightroom application တွေကိုစပြီးပုံတွေကို input လုပ်ခဲ့တဲ့ date နဲ့ကျွန်တော်တို့ကကြည့်မှလားနောက်ပြီးကျွန်တော်တို့က modify date နဲ့ကြည့်မှလားဒီမှာကျွန်တော်တို့ capture date input date modify date ကျွန်တော်တို့အမျိုးမျိုးဒါကြည့်လို့ရတယ်ဒါကကျွန်တော်တို့ date နဲ့ကြည့်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ပြန်သွားလိုက်မယ်နောက်တစ်ခုကကြောင့် add photo ဒါကကြတော့ကျွန်တော်တို့ဒီပုံတွေကို input လုပ်တယ်ဟုတ်ပြီနော် Lightroom mobile application တွေကို input လုပ်တာအဲ့တော့ကိုဒီ input လုပ်မယ်ဆိုလို့ချင်းဒီမှာ device ကိုနှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ device ထဲမှာရှိတဲ့ပုံတွေရှိတဲ့နေရာကိုပြန်အောင်သွားလိုက်မယ်အဲ့တော့ဒီနေရာမှာကျွန်တော်ပြောချင်တဲ့တစ်ချက်ဒီဒါကကျွန်တော်တို့က Lightroom ထဲကနေမှဖုန်းထဲကိုသွားဟုတ်ပြီနော်ဖုန်းထဲကပုံတွေရှိတဲ့နေရာကိုသွားကျွန်တော်ပြောင်းပြန်ပြမယ်ဖုန်းထဲကပုံတွေရှိတဲ့နေရာကနေပြီးတော့ Lightroom ကိုကျွန်တော်ကသွားခြင်းတဲ့ချိန်မှာဒီမှာကျွန်တော်တို့ပုံတစ်ပုံထောက်လိုက်ပါမယ်နော်ထောက်ပြီးလို့ရှိရင်ဟုတ်ပြီဒီပုံကျွန်တော်ရွေးထားတယ်ဒါကျွန်တော်ဖုန်းထဲကနေပြီးတော့ Lightroom ကိုသွားမှာပြောင်းမယ်နော်အဲ့လိုမျိုးကျွန်တော်သွားခြင်းရင်ဒီမှာ send ကိုနှိပ်လိုက်ပြီးရင် add to LR နှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ Lightroom ထဲကိုရောက်သွားလိမ့်မယ်ဒါကကြောင့်ကျွန်တော်ပြောင်းပြန် Lightroom ထဲကနေပြီးတော့ mobile ကိုလာတာမဟုတ်ဘူး mobile ကနေပြီးတော့ Lightroom စီကိုကျွန်တော်သွားလိုက်တာ import လုပ်ခြင်းဖြစ်စဉ်လို့ခေါ်တာပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ခုနကဖုန်းကနေပြီးတော့တခါရဲပို့လိုက်တဲ့ဒီ Lightroom application တွေကိုပို့လိုက်တဲ့ပုံကအခုလိုရောက်လာပြီဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်နောက်တစ်ခုသွားမယ်။နောက်တစ်ခုကဘာလဲဆိုလို့ရှိရင် select မဟုတ်ဘူး select ကဒါ import လုပ်တာ။ဟုတ်ပြီနော်။အဲ့တော့အောက်ဆုံးတစ်ခုပဲကျန်တော့တယ်။အောက်ဆုံးတစ်ခုကဘာလဲဆိုလို့ရှိရင် slide show ကကျွန်တော်တို့ဒီထဲမှာရှိနေတဲ့ပုံတွေကို slide show အနေနဲ့ကြည့်နေတဲ့ချိန်တွေမှာလည်းဒါအရန်ကိုမိုက်တယ်။သုံးလို့ရတယ်ပေါ့နော်။ Okay ဒီမှာဆိုလို့ရှိရင်ဒါ slide show အနေနဲ့ကျွန်တော်ကြည့်နေပါတော့။ဒီလိုမျိုး slide show မှာလူချင်းမင်းကမကြိုက်ဘူး။ဒီလိုမျိုး transition တွေပြီးရင်ကျွန်တော်တို့ဒီလိုမျိုး second တွေကိုအချိန် time duration တွေပေါ့နော်ပြောင်းကျင်လာပြီဆိုလို့ရှိရင်ကျွန်တော်ပြမယ်ဒီကောင်းကိုကျွန်တော်ထောက်ပြီးရင်ကျွန်တော်အပေါ်မှာ pause ခလုတ်လေးကိုနှိပ်ထားလိုက်ခဏနှိပ်ထားလိုက်ပေါ့နော်နှိပ်ပြီးရင်ဒီညာဘက်ပေါ်ထောက်မှာဒီ slide show လေးရဲ့ properties ကိုချိန်မှုအတွက်ဒီမှာကျွန်တော်တို့လာပြီးတော့ချိန်လို့ရတယ်အခုကျွန်တော်အပေါ်ဆုံးမှာမြင်နေရဆိုလို့ရှိရင် transition ကျွန်တော်တို့မထည့်ဘူးပေါ့နော် transition မထည့်ဘဲနဲ့ကြည့်မှာလားဒါမှမဟုတ်ကျွန်တော်တို့ cross face ဆိုတဲ့ transition နဲ့ကြည့်မှာလားဒါမှမဟုတ် wipe လား flip လားဒီမှာကျွန်တော်တို့အမျိုးမျိုးအလှပါနော် transition တွေကိုဒါရွေးပြလို့ရတယ်နောက်တစ်ခုကကြောင့်ကျွန်တော်တို့ဒီမှာ time duration ကိုဒီမှာ 2.5 second နဲ့ကြည့်မှာလားဒါမှမဟုတ်ကျွန်တော်တို့အကြာကြီးကြည့်မှာလားခဏလေးပဲကြည့်မှာလားဒီ transition တစ်ခုနဲ့တစ်ခုကြာပါနော်ဘယ်လိုမျိုးကြည့်မှာလဲဒီမှာကျွန်တော်တို့လာပြီးတော့ပြောင်းလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ cross face ဆိုတဲ့ transition နဲ့
လူချင်းမင်းတို့တကယ်ကျွန်တော်နဲ့အတူတူပြန်ပြီးတော့ slide show ကျွန်တော်တို့ရဲ့ပုံကိုပြန်ကြည့်အောင်ပေါ့နော်ဒါပြီး face ပေါ့နော် cross face ဆိုတဲ့ effect လေးဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ရဲ့ဒီနေ့ဒါပုံတွေကိုဘယ်လိုမျိုး organize manage စီထားမလဲဆိုတော့ဒီနေ့ knowledge sharing tutorial video တွေကတော့ဒီလောက်ပါပဲအဲ့တော့ကျွန်တော်ဒီညမှာတခုပြောချင်သေးတယ်ဒီလိုမျိုးပုံတွေကို manage organize လုပ်တဲ့ဒီနီးလန်းတွေပေါ့နော်ဒါ photographer တွေ photo editing သမားတွေဒါအရန်ရေးကြည့်တယ်ပြီးတော့သတိမထားဘဲနဲ့မိထားလို့ရတဲ့ပညာရဲ့အထဲမှာမပါဘူးဟုတ်ပြီနော်ကိုဒီဓာတ်ပုံဆရာလေးဖြစ်တယ် photo editing ကိုလည်းမဖြစ်မနေလုပ်ရမှာဒါစိတ်ချဘယ်သူမှဒီ2020ရောက်လာပြီပေါ့နော်2020ဆိုတဲ့ခေတ်ကြီးရဲ့မှာ photo ပဲဓာတ်ပုံပဲရိုက်တယ်ဘယ်သူမှဒီတခြားသူတယောက်ကိုပေါ့နော်ပတ်စံပေးပြီးတော့ photo editing သမားဖြစ်ငားတဲ့သူဆိုတာလုံးဝ business သမားရဲ့အနေနဲ့ပဲရှိလောက်မှာပေါ့နော်ကျွန်တော်တို့ဒါလုံးဝ photographer တယောက်အနေနဲ့တော့ဒါကိုဒီဓာတ်ပုံနဲ့ရိုက်ချင်တယ်ပြီးတော့ကိုဖန်တီးတဲ့ color နဲ့လည်းအပြင်ကိုဒီ Facebook တို့လို social media platform တွေမှာကျွန်တော်တို့တင်ချင်တယ်ဒါဘယ် photographer တိုင်းမဆိုဒီလိုပုံစံပဲကျွန်တော်များတယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ဒါ business သမားပဲဖြစ်ဖို့များတယ်ဒီအတွက်ကြောင့်မလို့ photo editing ပညာရည်လိုလာမယ်ပုံတွေလည်းများလာနိုင်မယ်အဲ့လိုများလာခြင်းမှာဒီပုံတွေကိုစီစီထားရည်အရန်ရေးကြည့်တယ်ဒီနေရာမှာကျွန်တော်နောက်တစ်ခုပြောချင်တာကကျွန်တော်ရဲ့ဒီ Adobe Village Facebook page မှာဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်ဗီဒီယိုကြီးပဲတက်တက်ကြည့်ချင်တယ်ဆိုလို့ရှိရင် Adobe Village YouTube channel မှာဖြစ်ဖြစ်ဒီဓာတ်ပုံတွေနဲ့ပတ်သက်ပြီးတော့ organize manage လုပ်တာကိုဒီလိုမျိုးကျွန်တော် mobile Lightroom မှာပဲရှင်းပြထားမှာမဟုတ်ဘူး computer version မှာရောကျွန်တော်ရှင်းပြထားတဲ့ဗီဒီယိုတွေ tutorial knowledge sharing tutorial ပေါ့နော်ကျွန်တော်အများကြီးရှိတယ်အဲ့မှာတွားပြီးတော့လူချင်းမင်းတို့တကယ်လို့စိတ်ဝင်စားရဆိုလို့ရှိရင်တွားရောက်ပြီးလေ့လာလို့ရပါတယ်ဟုတ်ပြီနော် okay အဲ့တော့လူချင်းမင်းကဒီဗီဒီယိုကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်လည်းကျွန်တော် like and share လုပ်ပေးသွားပါနောက်တစ်ခုကကျွန်တော်ကြည့်ကျင်တဲ့ခေါင်းစဉ်တွေရှိတယ်မသိတာတွေမရှင်းတာတွေရှိတယ်ဆိုလို့ရှိရင်လည်းကျွန်တော် comment တွေမှာမှန်သွားပေးလို့ရပါတယ်ဟုတ်ပြီနော်ပြီးရင်နောက်တစ်ခုကကျွန်တော် YouTube channel လေးကိုလည်း subscribe noti လုပ်ထားပေးပါအောင်လို့ပြောရင်းနဲ့ပဲကျွန်တော်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ဗီဒီယိုတွေမှာတူတူထပ်တွေ့မယ်အားလုံးပဲကိုယ့်ရဲ့ပုံတွေကိုစောင်းစင်ပါလို့ပဲ category လိုက်တည်ချာချာစီစီထားနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်တယ် good luck see you